တရားပင်စီမင်္ဂလာပါရှင်ကျွန်တော်ရီထိုင်းသတင်းဌာနရဲ့နိုဝင်ဘာလ29ရက်ဗုဒ္ဓဟူးနေ့ရုပ်သက်သတင်းတင်ဆက်မှုအစီအစဉ်ကိုပြန်လည်စတင်တော့မှာဖြစ်ပါတယ်ဒီနေ့မှာတော့မယ်ဆက်မြို့နယ်ပန်သိမ့်တပ်စခန်းကစုခွာထားတဲ့စစ်ကောင်စီတပ်သားတွေကိုဂရင်းနီပူပေါင်းတပ်ဖွဲ့တွေကဂျာဖြတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကနှစ်ဆယ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်လွိုက်က
လိုအပ်နေပြီဖြစ်တယ်လို့ဆက်လျှောက်ရေးကူညီဆောင်ရွက်သူတွေကပြောဆိုလိုက်ပါတယ်။ပရိုဆိုမြို့နယ်တကြလဲဆက်လျှောက်စခန်းမှာဖျားနာသူတွေများနေပြီးတော့စေဝါလုံလောက်မှုမရှိဘူးလို့သိရပါတယ်။ဆတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မမော်လီမြတ်ပါ။ဂရီနီပီမဲဆဲမြို့နယ်ပန်သိတပ်စခန်းကနေဖားဆောင်ဘက်ကိုဆွတ်ခွာသွားတဲ့စစ်ကောင်စီတပ်ကိုတော်လိုက်ရေးပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပြီး20ဦးသေဆုံးခဲ့တယ်လို့ဂရီနီပီတပ်မတော် KACA ထုတ်ပုံမူကြီးဘုံနိုင်ကကန်ဒရိုရီထိုင်းကိုပြောပါတယ်ဆွတ်ခွာသွားတဲ့တပ်သားတွေဟာတပ်မ55လက်အောက်ခံတပ်ရေးတွေဖြစ်ကြတဲ့ခမာယ91နှစ်ဖြစ်ပြီး29ရက်နေ့ကနေမြင့်ရှင်းလဲတဲ့အခါတေဆုံးနေတဲ့စစ်ကောင်စီတပ်သား20ဦးရှိကတဦးကိုအရှိဖမ်းမိရတယ်လို့သိရပါဗျ။လက်ရှိမှာတော့တန်လွေအရှိဖက်ချမ်းမဲဆဲမြို့နယ်တခွင်မှာစစ်ကောင်စီတပ်သားတွေမရှိတော့ဘူးလို့လဲဆိုထားပါဗျ။စုခွာနေစီအတွင်းမှာပဲကြားဖြတ်တိုက်ခိုက်ခံရတဲ့စစ်ကောင်စီစစ်ကြောင်းတွေတဲကလွတ်မြောက်သွားတဲ့တပ်သားတွေဟာဖားဆောင်မြို့နယ်မှာရှိတဲ့ခလာရတစ်တုံးလေးခလာရတစ်တုံးကတပ်စခန်းတွေမှာရောက်ရှိသွားပြီဖြစ်တယ်လို့ဆိုပါဗျ။ Greeny B Dollar ရေးပူပေါင်းတပ်ဖွဲ့တွေဖြစ်ကြတဲ့ KA KLBLFKNDF, PDF တို့ကကြားဖြတ်တိုက်ခိုက်ရှင်းလင်းခဲ့တာဖြစ်တယ်လို့သိရပါတယ်။လွိုင်ကုံမြို့ရဲ့တုံးပုံပုံကိုတော်လိုင်းရေးတပ်ပေါင်းစုတွေကတပ်ဖြတ်ထားနိုင်ပြီးစစ်စေးရေးတွေဆက်လက်ဖော်ဆောင်နေတယ်လို့ Greeny မြို့သားများကာကွယ်ရေးတပ် KNDF တရိန်နဲ့ပြည်ချရေးတာဝန်ရှိသူတို့ကဒီကနေ့စစ်စေးရေး19ရက်နေ့မြောက်နေ့မှာကန်ရော်ရီထိုင်းကိုပြောကြားလိုက်ပါတယ်။ဒီကနေ့မနေ့မှလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေစေဖြစ်ပြီးစစ်ကောင်စီကလေရီဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့သိရပါဗျ။စစ်စေးရေး19ရက်နေ့အထိရောက်ရှိလာနေပြီဖြစ်ပြီးစစ်ကောင်စီဘက်ကတေဆုံမှုဟာ900ကနေ300ကျားမှရှိနေတယ်လို့ထိခိုက်မှုတွေလည်းများနေတယ်လို့သိရပါဗျ။လွိုင်ကုံမြို့အတွင်းမှာစစ်ကောင်စီတပ်ကတော့သူတို့ရဲ့မူလချင်းဆိုင်တပ်ရေးတွေဒေသကွက်ကွဲမှုစစ်ဌာနချုပ်တာကစရဲစခန်းအစိုးရရုံးဌာနဆိုင်ရာရုံးတို့ထက်မြင့်ဆောက်အိုစာတင်ကြောင်းတက္ကသိုလ်နဲ့ဘာသာရေးဖျားเจ้าတွေမှာတက်ဆွဲနေရယူထားတယ်လို့သိရပါဗျ။လွိုင်ကုံမြို့ကိုတော်လိုင်းရေးတပ်ဖွဲ့တွေကနေမြို့သိမ်းတိုက်ပွဲဆင်နွှဲနေတာဖြစ်ပြီးမြို့တွေကစစ်ကောင်စီတပ်ကိုဆက်လက်ရှင်းလင်းသွားမယ်လို့ Greeny B တပ်မတော် KA ရဲ့စီရေးချုပ်ဘုံမူကြီးဘုံနိုင်ကကန်ရော်ရီထိုင်းကိုပြောပါဗျ။စစ်ကောင်စီဟာခံတပ်အနေနဲ့သာရှိတော့တာကြောင့်လေချောင်းပစ်ကူနဲ့လက်နက်ကြီးပစ်ကူကိုသာအဓိကထားအသုံးပြုနေရပြီးအဲ့ဒီပစ်ခတ်မှုတွေကြောင့်ဒေသခံတွေရဲ့နေအိမ်ပျက်စီးတာအရက်သားထိခိုက်ဒေဆုံးတာတွေလည်းရှိနေပါတယ်။တိလေလုံးစစ်စေးရစတင်ပြီးတဲ့နောက်ရိုက်ကုံမြို့ကနေတိမ်းရှောင်နေတဲ့ပြည်သူ4000ကျော်အထိရှိနေပြီးလက်ရှိမြို့တွေမှာကျန်ရင်းနေထိုင်သူတို့ရှိနေသေးတယ်လို့သိရပါတယ်။ Greeny ပြည်တွင်းမှာတိုက်ပွဲတွေကြောင့်ကုန်သွယ်ရေးလမ်းကြောင်းတွေပိတ်ဆို့သွားနိုင်ပြီးလက်ရှိချိန်မှာနေဆက်ဖြတ်ကျော်ရေးအကူအညီတွေအကောင့်ထဲပေါ်ဖို့လိုအပ်နေပြီဖြစ်တယ်လို့ဆက်လျှောက်ကူညီပေးနေတဲ့အဖွဲ့အစည်းအသီးသီးကပြောဆိုထားတာရှိပါတယ်။ဒီသတင်းကိုမော်ဦးမြာကစူးစီးတင်ဆက်ထားပါတယ်။ Greeny ပြည်မှာတိလီလုံးစစ်စင်ရဲစတင်ပြီးတဲ့နောက်ရှင်ရဲဆွဲစီပင်တန်ဆောင်သူတွေပါဝင်ထပ်မံတန်ဆောင်ရသူရေတွေဟာ3သိန်းနဲ့အထက်ရှိလာတယ်လို့ IEC ကခန့်မှန်းထားပါတယ်။ဒီရေတွေကရှမ်းပြည်နယ်ထက်ကမူပြည်နယ်ဖဲခုံဒေသကစီပင်ဆောင်စင်ရေတွေကိုပါထက်တွင်သွက်ချက်ထားတာဖြစ်ပါတယ်။လူရည်တောင်တိုင်းနဲ့ထက်စီပေတန်ရှောင်းနေရတဲ့ Greeny ပြည်တွင်းနဲ့20ဒေသကစီပေရှောင်းလူထုရစီကိုလူသားချင်းစာနာထောက်ထားရေးအကူအညီတွေပေးဆောင်နိုင်ဖို့အတွက်20ဖြတ်ကျော်ကူညီမှုတွေကိုအကောင့်ထဲပေါ်ဖို့အရေးတကြီးလိုအပ်နေပြီလို့ Greeny ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမူနီဥပညာကပြောပါတယ်။တချို့စီပေရှောင်းကတော့ကျွန်တော်တို့ပြည်တွင်းကနေရှိတဲ့ရင်းမြစ်တွေနဲ့သူကပြပမှုတွေကျွန်တော်လုပ်ဖို့လိုအပ်တယ်လို့တချို့ကျွန်တော်တို့ပြည်နယ်ရဲ့ပြင်ပအောင်ရောက်သွားတဲ့ပုံစံတစ်ခုရှိတော့ဗောနော်ဥပမာဖြင့်ကျွန်တော်တို့ဟိုဒီဆန်းပြည်နယ်ဘက်ကိုရောက်တဲ့အဖွဲ့စည်းတွေကိုလည်းအတန်အဆုံဒ
NGO the UN agency ye apa ba mu de lu ar bo no ai de ma shin ne ne khan lu lu thu de ye kun ni mu ne chano twa yin do a sin pye nai me so chano ti tha de a cha na phe ma ne zat de shao ne di phe thai nai ngan thi yaw wa de lu tu de ka do thai nai ngan so ne de sin pye se mo thai nai ngan kan ni ne zo phat chaw pi lo ma pan pu de mo ho de ne zat phat chaw de chano lo the humanitarian assistant ka o a yang ko a yee chi lo no လက်ရှိမှာတော့ဇီဘေတန်ရှောင်းရသူလူထုတွေဟာထိုင်းနိုင်ငံနဲ့ဆက်တည်တဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ဂရီနီပြည်တွေကကျေလက်တော်တောင်တွေမှာတန်ရှောင်းခိုးလုံနေကြရတာဖြစ်ပါတယ်ဂရီနီကလူထုတွေဟာနေရာပြတ်ကျက်ပြီးတန်ရှောင်းခိုးလုံကဇီဘေတန်ရှောင်းနေကြရတဲ့အတွက်လူသားချင်းစာနာထောက်ထားမှုတွေအထူးလိုအနေနဲ့ကြောင့်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့နယ်ဆက်ဖြတ်ကျော်ကူညီမှုကိုအများ
ရခင်ကလေးကကုန်စည်စစ်စစ်မှုလမ်းကြောင်းတွေကိုစစ်ကောင်စီတပ်ကပိတ်ဆို့ထားပြီးမြို့ပြစစ်စင်ရေးစတင်လာပြီးတဲ့နောက်ပိုင်းမှာတော့လမ်းကြောင်းအားလုံးပိတ်ဆို့မှုတွေအပြင်ကုန်ပစ္စည်းတွေဝယ်ယူဖို့ပုံမှုခက်ခဲလာတယ်လို့ဆိုပါတယ်။အရာဖက်ဖွဲ့စည်းတွေအနေနဲ့လည်း နေဆက်ဖြတ်ကျော်ကူညီမှုကိုနယ်မြေခံအတင်းဖွဲ့ရေးစီကိုတရားရဲ့ချက်ဆက်ပြီးကူညီတဲ့အစီအစဉ်ကသာလိုအပ်မှုရှိနေတဲ့စစ်ပေးချလူထုတွေစီကိုထိရောက်စွာရောက်ရှိသွားမှာဖြစ်တယ်လို့အရက်ဖက်အတင်းဖွဲ့တစ်ခုဖြစ်တဲ့ ရခိုင်ပြည်တွင်းမှာစီးရဲအခြေအနေတွေကြောင့်တယူပို့ဆောင်ရွက်လမ်းကြောင်းတွေအကုန်ပိတ်ဆို့သွားနိုင်တာကြောင့်ထိုင်းနိုင်ငံကနေတဆင့်နေဆက်ဖြတ်ကျော်ကူညီမှုကိုအကောင့်ထဲပို့နိုင်ဖို့ကမဖြစ်မနေလွယ်အပ်လာမှာဖြစ်တယ်လို့ IEC ရဲ့အတွေ့အမြင်နဲ့ဥပညာကပြောပါတယ်။ မင်္ဂလာပါရှင် ግሬኒ ပြည်သူပြည်သားအားလုံး ဘေးကင်းလုံခြုံပြီးစိတ်ချမ်းသာချင်းကိုကျန်းမာခြင်းနဲ့အတူ လူအင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ် KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့တတိမြို့နယ်က မဲဆဲမြို့နယ်က16,000တပေါင်းနီးပါးအတွက်အဝတ်အစားနဲ့မိုးကအကူအညီတွေလိုအပ်နေပါတယ် အစားတဲ့တတိမြို့တွေပါဝင် ግሬኒ ဒေတာမှနောက်ဆုံးရတတိမြို့ဒေတာအတွင်းတတိမြို့နဲ့ ግሬኒ ဒေတာအတွင်းတခြင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ် ግሬኒ ቢ ပရိုဆိုမြို့နယ်တဲကဆက်ရှောက်တစ်ခုဖြစ်တဲ့တကြားလျာဆက်ရှောက်စခန်းမှာကလေးပါဝေလူကြီးတွေဖျားနာမှုတွေရှိနေပြီးလက်ရှိချိန်မှာဆေးဝါးလုံလောက်မှုမရှိဘူးလို့ဆက်ရှောက်ရေးကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။အဲဒီဆက်ရှောက်စခန်းကဆက်ရှောက်ရဲ့ပြောပြချက်အရငှက်ဖျားရောဂါလက္ခဏာနဲ့ဆင်တူတဲ့ရောဂါတွေအဖြစ်များနေတယ်လို့တက်ကြီးပိုင်းဆက်ရှောက်တွေမှာလည်းတွေးတိုးရောဂါအဖြစ်များနေကြတယ်
to Uga Pio Piavare. The Jalia Sashao Sakamaro, Eche Gose Jo Shibi, Sibisha Uye Lia Jo Tishi de Lut Diavare. No Malana Sakuya Ganro retire Yok than the Rigo Tinset Benirabe Pipare. Jishu Abbe Katare Breitana Alone, Greeny Bidu Bita Alo, a Tete Bwagani Imiazo Lumia Zawazishin.